အားလုံးပဲမင်္ဂလာပါဗောမြမချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျင်းစာရဲ့အကြောင်းကိုတင်ကြားပို့ပါသလားတင်ကြတာတစ်ခုကတော့ကျင်းစာဆိုတာဟာကောင်းကျိုးမပါဝင်မဲနဲ့စိုးကျိုးတွေကြီးတက်ရောက်လာမှာတော့မြေကြီးလက်ခတ်မလွဲပါဘူးကျင်းစာတစ်ခုကတော့ကာယကံရှင်တူတူတယောက်ဒါမှမဟုတ်အဆူဖွဲလိုက်တို့ကနေသစ္စာတရားပေါ်အခြေခံပြီးတော့မှမိမိတို့စိတ်တိုင်းကြဆန္ဒရှိသလိုဖြစ်စေတည်စေ
တိုက်ဆိုင်လာတဲ့အခါမှာတော့ကျိန်းစာတစ်ခုပဲဖြစ်လာခဲ့ကြပါတယ်။ဘလုံးလောကမှာလည်းအဲ့လိုမျိုးကျိန်းစာတစ်ခုရှိနေခဲ့ပါတယ်။အဲ့ဒါကတော့ Aaron Ramsey ကျိန်းစာပဲဖြစ်ပါတယ်။ Aaron Ramsey ဆိုတာက Will Levison ဘလုံးသမားတူဖြစ်ပြီးတော့ Arsenal အသင်းမှာကာလရှည်ကြာကစားခဲ့ဘူးလို့မျိုး Juve နဲ့အသင်းမှာလည်းလက်ရှိပါဝင်ကစားနေသူဖြစ်ပါတယ်။ဒါဆိုရင်အာရွန်ရမ်ဆေးကျိန်းစာဆိုတာကဘယ်လိုများပါလဲအကြောင်းရင်းကတော့ကွေးလက်လူတူဖြစ်တဲ့အာရွန်ရမ်ဆေးကိုသွင်းယူလိုက်ပြီးရဲ့အခါတိုင်းမှာအဲ့ဒီမကြမီမှာပဲနာမည်ကြီးတူသိဆုံးလေးရှိရပဲဖြစ်ပါတယ်တကယ်တော့ဘလုံးသမားတူကိုသွင်းတာကမထူးဆန်းသလိုတေမျိုးဖြစ်တဲ့လူသားတူကွယ်လွန်သွားတာကလည်းဖြစ်ရုံဖြစ်စဉ်တစ်ခုပါဒါပေမဲ့အာရွန်ရမ်ဆေးကိုသွင်းလိုက်တိုင်းမှာနာမည်ကြီးတူသိဆုံးလေးရှိတာကတော့အမှန်တကယ်ပဲဖြစ်ပါတယ်ဒီအကြောင်းအရာတွေစတင်ခဲ့တာကတော့2009ခုနှစ်မှာပါအစပိုင်းမှာတော့ Aaron Ramsey ကိုသွင်းပြီးတဲ့နောက်နာမည်ကြီးတွေတည်ဆုံးခဲ့ပေမဲ့ဒါဟာတိုက်ဆိုင်မှုသာဖြစ်တယ်လို့မှတ်ယူခဲ့ကြပါတယ်။2009ခုနှစ်မှာ Ramsey ကိုသွင်းပြီးနှစ်ရက်မှာပဲ Spain နာမည်ကြီး Channel လေး Andres Modes ရုပ်တရက်တည်ဆုံးသွားခဲ့ပါတယ်။ကိစ္စအနောက်တစ်ခုကတော့ Ramsey ကကိုအများကြီးသိဦးနိုင်သူတူတော့မဟုတ်ခဲ့ပါဘူး။ဒါရင်မှာတရားရသွားတဲ့ Ramsey ဟာ2017ခုနှစ်မှာမှကိုပြန်သွင်းနိုင်ခဲ့ပါတယ်။2017ခုနှစ်မှာ Ramsey ကိုသွင်းခဲ့တဲ့ဂိုးပေါင်းဟာစုစုပေါင်း၄ဂိုးဖြစ်ပါတယ်။ဒါပေမဲ့ Ramsey တကူသွင်းမိတဲ့အခါတိုင်းမှာတရက်နှစ်ရက်အတွင်းမှာပဲတည်ဆုံးခဲ့သူကတော့၄ဦးရှိနေခဲ့ပါတယ်။အဆိုပါ၄ဦးကတော့ကမ္ဘာကျော် Apple Company အကြီးကြီး Steve Jobs, Afghan က Osama Bin Laden, Libya က Gaddafi, မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အီလီတိုပဲဖြစ်ပါတယ်။ထူးခြားတာကတော့ Ramsey ကိုသွင်းပြီးတိုင်းတည်ဆုံးခဲ့ကြတဲ့နာမည်ကျော်တွေထဲမှာ Osama Bin Laden, Gaddafi နဲ့ Kim Jong Un တို့မျိုးအာဏာရှင်တွေနဲ့အကြမ်းဖက်သမားတွေပါပါဝင်နေကြတာကိုတွေ့ရတာပါ။တချို့ကလည်းဒါကိုမယုံကြည်ကြပါဘူး။တချို့ကလည်းဟာသားလုပ်ခဲ့ကြပါတယ်။ Ramsey ကိုသွင်းပြီးတိုင်းတိုက်ဆိုင်စွာတည်ဆုံးခဲ့ကြတဲ့သူတွေထဲမှာအာဏာရှင်တွေသားမကတခြားသောနယ်ပယ်အသေးသေးကကြော်ကြားသူတွေလည်းပါဝင်နေကြတာပါ။2013ခုနှစ်အတွင်းမှာ American Tikita လောကရဲ့ဂန်နဝင်တူဖြစ်တဲ့ Whitney Houston နမေကျော် Fast and Furious ရဲ့စကားတွေကမင်းသားတလန့်ဖြစ်တဲ့ Paul Walker တို့ Ramsey ကိုသွင်းပြီးတော့မကြမီမှာပဲတည်ဆုံးခဲ့ကြပြန်ပါတယ်။နမေကြီးဘောဆာကစားသမား Cam Norton ကလည်း Ramsey ကိုသွင်းပြီးတော့မကြမီမှာပဲကိုယ့်ကိုယ်အဆုံးစင်ရသွားပြီးတော့တည်ဆုံးခဲ့ပြန်ပါတယ်။အဲ့လိုမျိုးနဲ့တိုက်ဆိုင်မှုတွေပါလို့ယူဆခဲ့ကြတဲ့သူတွေဟာ Ramsey ကိုသွင်းပြီးတိုင်းမှာဟာတမလုပ်နိုင်တော့ပါဘူး။ဒါဟာ Aaron Ramsey ချိန်စားဆိုပြီးတော့စတင်လက်ခံလာကြပါတော့တယ်။ဒါပေမဲ့လည်းနောက်ပိုင်းမှာတော့ Ramsey ကိုသွင်းပြီးတော့တည်ဆုံးသူနာမည်ကျော်တွေကိုမတွေ့ရတော့ဘဲနဲ့ချိန်စားကအပြော့ပြည့်ပြည့်သွားပြီလို့သတ်မှတ်ခဲ့ကြပါတယ်။နောက်ထပ်3နှစ်ခန့်အကြာမှာတော့နာမည်ကြီးအင်္ဂလိပ်တင်ရေးဆရာ David Bowie တယောက် Ramsey ကိုသွင်းပြီးတော့မကြမီမှာပဲတည်ဆုံးသွားခဲ့ပါတယ်။အဲ့ဒီနောက် Harry Potter ဇာတ်လမ်းတွေထဲမှာ Professor Snape ဖြစ်သရုပ်ဆောင်ခဲ့တဲ့ Alan Kitchman American သမ္မတ Ronald Reagan ရဲ့ဇနီးတဲ့ America ရဲ့ First Lady ဖြစ်ခဲ့ဖို့သူ Nancy Reagan American နာမည်ကြီး rapper တချင်ရည်သူ producer ဖြစ်သူ Macla Macmillan နာမည်ကျော်ဟာတာပညာသည် Bart Reynolds တို့ဟာ Ramsey ကိုသွင်းပြီးရဲ့နိုင်ပိုင်းအကြံမှာပဲတည်ဆုံးခဲ့ကြသူတွေဖြစ်ပြန်လဲထွက်ပေါ်လာခဲ့ပြန်ပါတယ်။အဲဒီနောက်ပိုင်းမှာတော့ Ramsey ကိုသွင်းပြီးတိုင်းမှာတည်ဆုံးကြသူစင်းဟာပြန်လဲပြက်ကွယ်သွားခဲ့ပြန်ပြီးတော့ Aaron Ramsey တယောက်ဟာလည်း Arsenal အသင်းကနေ Serie A club Juve နဲ့အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။ Juve နဲ့အသင်းမှာတော့ Ramsey တယောက်ပွဲကစားခွင့်အများစွာမရရှိခဲ့ပါဘူး။ဒါဆိုရင်တော့ Aaron Ramsey ချိန်စာတောက်ပြေသွားပြီလား။ဟုတ်ကဲ့ပါ။လက်ရှိအရှင်ပြိုင်ကစားနေတဲ့ Euro 2020ပြိုင်ပွဲမှာတော့ Ramsey ကမိခင်နိုင်ငံ Wales ရဲ့စစ်အသင်းအတွက်တွင်ကုန်းတစ်ခုကိုတူရကီနဲ့ကစားတဲ့ပွဲမှာတွင်ယူပေးခဲ့ပါတယ်။ဒါဆိုရင် Aaron Ramsey ချိန်စာများတကြော့ပြန်ပြန်လာလိမ့်မလား။ဟုတ်ကဲ့ပါ။အခုပြပြခဲ့တဲ့အကြောင်းအရာကတော့ကြော်ကြားသူတွေအတွက်သင်မင်းတမန်ဒါမှမဟုတ်ရင် Aaron Ramsey ချိန်စာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးအကစားသတင်းတွေကိုအမြဲနားဆင်ကြနေဆိုရင်တော့ကျမတို့ရဲ့ဗောမြင့်မာ channel ကို like ခံ subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်